အစောတော်တိုင်းမလုံနိုင်တဲ့အရာတစ်ခုကိုလောက်ပြနိုင်ခဲ့လို့လေးစားခံနေရတဲ့ဒွန်းအားလုံးပဲမင်္ဂလာပါဗမစ်နောင်ကနေကြိုဆိုလိုက်ပါတယ်ဟင်းချက်ကောင်းသောနေ့တစ်ချင်းနဲ့နမဲကြီးနေတဲ့ဒွန်းကိုတချို့တွေကအစောတော်အစ်လို့ထင်ကြမှာပါတကယ်တော့ဒွန်းကဝိုင်းရင်အစောတော်ကြီးတယောက်ဖြစ်ပြီးတော့နမဲကြီးတစ်ချင်းတစ်ပုဒ်ဖြစ်တဲ့ရောက်ဖားရဲ့တစ်ချင်းကိုတည်ဆောခဲ့သူဖြစ်ပါတယ်ဒွန်းကပရိသတ်တွေနဲ့ဆက်သွယ်ပြတ်နေလို့ကွင်းလုံးသွားပြီလို့ထင်တဲ့သူတွေလည်းရှိပါတယ်ရောက်ဖားရဲ့တစ်ချင်းကိုတည်ဆောတဲ့အစောတော်ကိုတချို့တွေကမသိတော့ပြမြဲလဲတချင်းကိုတော့လူသေးများနေစေပါ။ရောက်ဖရဲ့တချင်းထွက်ပေါ်ခဲ့တာနှစ်ပေါင်း20ကျော်သွားပြီဖြစ်ပါတယ်။ဂျေးလိုက်ရဲ့ငွေသက်တွေပါဝင်ပြီးတော့ဖြူစင်တဲ့ရင်းနှီးမှုကိုအတိုင်းသားမြင်နေရပါတယ်။ဒွန်းကပွင့်လင်းရုပ်သားစွာနေထိုင်တတ်သူဖြစ်တယ်လို့တချင်းတွေကလည်းဒဲ့ပဲရေးတတ်သူဖြစ်ပါတယ်။ရောက်ဖရဲ့တချင်းကနေမှာရှိတဲ့လူငယ်တွေရဲ့ဘဝဖြစ်တည်မှုကိုရော့ဂီတာနဲ့ပေါင်းဆက်ပြီးတော့ဖန်တီးထားဖြစ်ပါတယ်။ဒွန်းကအောင်မြင်တဲ့ဆိုတော့ဖြစ်လာချိန်မှာငါတို့တုန်းကရှိုးပွဲဆိုရင်ပတ်စံအကောင်ချခံပြီးကြိတ်ခဲ့ရတယ်။နေကလူတွေကတော့မကြည့်နိုင်ဘူးဆိုတော့ကိုချင်းစာစိမ့်နဲ့အကောင်အခမဲ့လိုက်ဖြောပြပေးခဲ့ပါတယ်။အလုံငွေရတာကိုဂျေးလက်တော်ရကမူလာတန်းကျောင်းနေအတွက်ပြန်လည်လူတန်းပေးခဲ့ပါတယ်။အရင်လိုတောက်လျှောက်ဖြောပြလာရင်းနဲ့မောင်မြင်ထောတဲ့အချိန်မှာခက်ခဲတွေ့မှဆိုရင်တလုံးလုတ်ပေးစရာပရာဟိတတွေလည်းရှိနေသေးတာကြောင့်ဟင်းချက်ကောင်းသောအနေဆိုတဲ့တချင်းကိုထွက်ရှိလိုက်တာဖြစ်ပါတယ်။ဒွန်းရဲ့ပရာဟိတစိတ်ထားလေးကတော့အရန်ကိုလေးစားစရာကောင်းပါတယ်။အနိပညာကိုစီပွားရေးဆက်ဆံအသုံးချနေတဲ့တချို့ဆိုတာတွေရှိပေမဲ့လည်းဒွန်းကတော့အနိပညာကိုလူမှုအကျိုးပြုဖို့အသုံးချခဲ့သူပါဒွန်းရဲ့စေတနာအကျိုးပေးကြောင့်ပဲဟင်းချက်ကောင်းသောနေ့တချင်းကလည်းအောင်မြင်ခဲ့ပြန်ပါတယ်ဒွန်းကဘကိုးတိုင်းကြောက်တကားမြို့နယ်ဇာတိဖြစ်ပြီးဂျေးလက်နဲ့မစိမ့်တာကြောင့်ဂျေးလက်တချင်းတွေကိုဖန်တီးနိုင်သူပါဟင်းချက်ကောင်းသောနေ့တချင်းကလည်းလူအများရဲ့အကြိုက်နဲ့ထပ်တူကြခဲ့ပြီးဒွန်းကတခြားတချင်းတွေကိုတော့ကြော်တက်သွားခဲ့ပါတယ်။ဟင်းချက်ကောင်းသောနေ့တချင်းမှာမြမလူမျိုးတွေရဲ့စေတနာကောင်းမွန်ကိုပေါ်လွင်အောင်တည်ဆောထားပါတယ်။သူ့ရဲ့လာလေဖို့အတွက်လိပ်စာကိုမျိုးလုံးထဲမှာကွက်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 မြင်လာအောင်ရေးဆထားပြီးစေတနာတွေထင်းသာပေါ်နေတာကြောင့်လက်တလုံးမှလူချိုင်များဆုံးတချင်းဖြစ်နေပါတယ်။ဒွန်းကတချင်းတစ်ပုဒ်နမဲကြည့်ပြီးရင်ပျောက်သွားတယ်လို့ဒီတစ်ခါမှတော့မပျောက်သွားပါနဲ့တော့လို့ပရိသတ်တွေကတောင်းဆိုနေပါတယ်။တချို့ကလည်းဟင်းချက်ကောင်းသောနေ့တချင်းကိုဒါတချင်းလားဆိုပြီးတော့ဝေဖန်နေကြပါတယ်။ဒွန်းကတော့အနိပညာသမားဆိုတာအခြေကျောင်းရာတွေကိုပဲဖန်တီးတာမဟုတ်ဘဲတဘောတရားအကြောင်းကိုလည်းဖန်တီးလို့ရတယ်လို့ဆိုပါတယ်။ဟင်းချက်ကောင်းသောနေ့တချင်းကနမဲချိပေမဲ့လည်းရောက်ဖရဲ့တချင်းကိုတော့မမေ့နိုင်လောက်ဘူးလို့ဒွန်းကယူဆထားပါတယ်။ရောက်ဖရဲ့တချင်းကဆိုရှယ်မီဒီယာတွေမကြေပြန့်ခင်ကတည်းကတနိုင်ငံလုံးအတိုင်းအတာနဲ့နမဲချိခဲ့ပြီးအခုထစ်လည်းလူကြိုက်များနေစေပါ။ဟင်းချက်ကောင်းသောနေ့တချင်းကတော့ရောက်ဖရဲ့တချင်းလောက်ကြောက်ရှင်မခံနိုင်ဘူးလို့ဒွန်းကခံမှန်းထားပါတယ်။ဒါပေမဲ့ဒီတချင်းကိုကလေးတွေကအစသဘောကျပြီးလိုက်ဆိုကြပါတယ်။ဒွန်းကနောက်ထပ်ဖန်တီးထားတဲ့တချင်းတွေလည်းရှိပြီးတော့ထွက်ရှိလာအောင်ပါပေါ့။ပရိသတ်ကြီးရောဒွန်းရဲ့တချင်းတွေထက်ကဘယ်တချင်းကိုပိုချိုင်လဲဆိုတာပြောပြခဲ့ပါအောင်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ် celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လေးလုပ်ခဲ့ကြပါအောင်နော်။နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ။